မင်္ဂလာပါရှင်ရန်ကုန်ခေတ်တရဲ့မနက်ခင်းတရိန်တွေကိုတင်ဆက်ပေးပါမယ်ရှင်။ကြက်ไข่ကမြို့နယ်၆မြို့နယ်နဲ့ချင်းမင်နယ်ပလလဝရုံမှာစစ်တပ်ဟာလေးချောင်းနဲ့ရေချောင်းကနေလက်လက်ချင်းငယ်နဲ့တိုက်ခတ်တိုက်ခိုက်နေပါဗါရယ်။ရှမ်းပြည်နယ်နန်းစန်းနန်းခမ်းကုတ်ခိုင်မန်တုံနဲ့မူဆယ်မြို့နယ်တို့မှာတိုက်ပွဲတွေဆက်လက်ဖြစ်ပွားနေတဲ့တဲ့ရင်ပါဝင်နောက်ဆုံးရတဲ့တဲ့ရင်တွေကိုတင်ဆက်ပေးပါမယ်ရှင်။အခုပထမဆုံးတင်ဆက်ပေးခြင်းတဲ့ရင်တစ်ပုတ်ကတော့ ရခိုင်ပြည်နယ်ဘူးသီးတောင်ရသေ့တောင်မြင်းပြမြောက်ဦးအန်းမြေပုံမြို့နယ်အတွင်းကအစံပဲစစ်ကောင်စီတက်စခန်းအချို့ကနေလက်လက်ကြီးလက်လက်ငယ်တွေနဲ့ပိတ်ခတ်တက်ခိုက်တာလေးချောင်းရေးချောင်းတွေကအနေနဲ့လက်လက်ကြီးငယ်တွေနဲ့ပိတ်ခတ်တာတွေလှုပ်ဆောင်နေသလိုချင်းပြည်နယ်ပလောဝမှာလည်းစစ်တပ်ဟာလေးချောင်းတက်ခိုက်မှုတွေလှုပ်ဆောင်နေတယ်လို့အေအေကတရားဝင်သတင်းထုတ်ပြန်ထားပါရတယ်။ဒီဇင်ဘာလ22ရက်နေ့မနေ့8နိုင်ကနေစတင်ကစစ်တပ်ဟာရခိုင်ပြည်နယ်အနံ့ပြမှာဂျိုချားဂျိုချားပိတ်ခတ်တက်ခိုက်နေတာလည်းဖြစ်ပါတယ်။ ဒါအပြင်ပလောဝဒေသအတွင်းကအကျပ်ဖက်စစ်ကောင်စီရဲ့စခန်းချိုးကနေလေလက်လက်ကြီးလက်ငယ်ငယ်တွေနဲ့ရန်တမ်းပြစ်ခတ်တိုက်ခိုက်နေတယ်လို့ဂျက်လေရင်တစည်းနဲ့အေအေကသိမ့်ပိုက်ရိုက်ယူထားတယ်။နှုံဘူးပြူဟာပအုံးချီကိုလည်းလာရောက်ပြစ်ခတ်တိုက်ခိုက်နေခဲ့တယ်လို့လည်းသိရှိရပါဗါတယ်။ဒါအပြင်ရခိုင်ပြည်မင်းပြမြို့နယ်ပန်းမြောင်ချေးရွာကဒေသခံပြည်သူတွေကိုလည်းလူသားတိုင်းသာအပြင်စစ်ကောင်စီကဖမ်းဆီးနေတယ်လို့ဖမ်းဆီးခံရတဲ့မိသားစုတိုင်ဝင်းကပြောပါတယ်ရှင်။ ရှမ်းပြည်နယ်တည်ရင်တော်ဘို့ကိုကြည့်ရအောင်ပါရှမ်းပြည်နယ်နမ့်စန်နန်ခမ်းကုတ်ခဲမန်တုံရဲ့မူဆယ်ညွဲ့လေတို့မှာတိုက်ပွဲတွေဆက်လက်ဖြစ်ပွားနေပြီးအချပ်ပဲစစ်ကောင်စီကလေချောင်းနယ်ဘုံတဲတက်ခတ်ခဲလို့ PSLF တရနယ်လေတည်ရင်ပြောင်းချိုင်းဌာနစီကနေသိရှိရပါဗါးဒီဇင်မာလ28ရက်နေ့မနေ့ပိုင်းအချိန်မှနန်ခမ်းမြို့နယ်ကအချပ်ပဲစစ်ကောင်စီရဲ့စခန်းသိကုံမှာ တိုက်ပွဲဖြစ်ပွားခဲ့တယ်လို့နန်ဆန်မြို့ကအကျပ်ဖဲစစ်ကောင်စီရဲ့တက်စကန်တွဲမှာလည်းညနေ9:40လောက်မှာတိုက်ပွဲဖြစ်ပွားခဲ့တယ်လို့သိရှိရပါတယ်။အလားတူမန်တုံမြို့နယ်ကခလာ၁၃၀တက်စကန်မှာလည်းတိုက်ပွဲဖြစ်ပွားခဲ့တယ်လို့ကုတ်ခိုင်မြို့နယ်မှာလည်းတိုက်ပွဲဖြစ်ပွားခဲ့တယ်လို့တီအန်အလီစီကနေသိရှိရပါတယ်။ဒါ့အပြင်မူဆယ်မြို့နယ်ကကောင်းရံကျေးရွာရောဘတ်ချန်အနိမ့်တဝိုက်မှာလည်းအကျပ်ဖဲစစ်ကောင်စီတပ်နဲ့တအောင်းတက်မှာတော့ PSLF DNL လို့ကြားမှာတိုက်ပွဲဖြစ်ပွားခဲ့ပါတဲ့။နန်ခမ်းမြို့နယ်စကမ်းသိတိုက်ပွဲဟာမနေ့ကမနေ့ကညအခုချိန်ဒီဖြစ်ပွားနေစဲဖြစ်ပြီးတိုက်ပွဲအတွင်းမှာအကျပ်ဖက်စစ်ကောင်စီဘက်ကဂျက်ဖိုင်တာနဲ့စဲကြင် MI 35နဲ့ဆက်နေကြ၊ Y-12 နဲ့6တေဘုံဆတ်ရှစ်လုံးပြစ်ခတ်တက်ကတ်ခဲ့လို့လဲသိရှိရပါတယ်။ဒါအပြင်နန်ခမ်းမြို့နယ်နောင်ကောင်ကျေးရွာတင်ချိုင်ကုန်းနယ်ကွာလုံကျေးရွာဘလုံးကွင်းဘက်မှာလည်းအကျပ်ဖက်စစ်ကောင်စီတပ်ကက ကျဟည်နေစစ်ကိုအင်းရရိတ်ခါတွေကို၃ဂျိန်လာရောက်ပို့ဆောင်သွားတယ်လို့သိရှိရပါဗျ။ကျက်ပဲစစ်ကောင်းစီတက်ဟာမိုးကုံဘက်ကိုလက်လက်ကြီးနဲ့၅ခြေ၊နန့်ခမ်းဘက်ကိုလက်လက်ကြီးနဲ့၈ခြေပြစ်ခတ်ခဲ့တယ်လို့မိုးဆယ်နဲ့နန့်ဆန်မြို့နယ်ဘက်ကိုလက်လက်ကြီးနဲ့၁၀ခြေပြစ်ခတ်တက်ခဲ့ခဲ့ပါဗျ။ဒီလိုပြစ်ခတ်မှုကြောင့်တရငားမှန်ကပြည်သူအမျိုးသမီးတူးဟာသေဆုံးသွားခဲ့ရပြီးငောင်းဟာထိခိုက်ဒဏ်ရာရရှိခဲ့လို့လည်းသိရှိရပါဗျ။ဒီတစ်ခါမှာတော့ စကိ <West> ုင်းတန်ကျွန်းလာမျိုးနယ်အတွင်းမှာကြေးရော်တွေကိုအကျန်းဖယ်စစ်တပ်ဟာတိုက်ပွဲဖြစ်ပွားခြင်းမရှိဘဲဂျက်တိုက်လေယာဉ် MN35 တက်ခတ်ရေဟတ်ရင်တွင်နယ်ဘုံးကျဲတက်ခတ်နေရလို့သိရှိရပါတယ်။ဒီလိုတက်ခတ်မှုကြောင့်ပြည်သူလူထုကဒဏ်ရာရှိခဲ့ပြီးကာလန်တရားတွေလည်းပြစည်းခဲ့ရတယ်လို့ Infinity Group ကတာဝန်ရှိသူတိုးကရန်ကုန်ခေတ်မီမီဒီယာကိုပြောပြပါဗါတယ်။အဲဒီတက်ခတ်မှုကိုဒီဇင်ဘာလ27ရက်နေ့မနေ့အစောပိုင်းကနေစတင်ကအကျန်းဖယ်စစ်တပ်ဟာဂျက်တိုက်လေယာဉ်3စီး MN35 တက်ခါရဟရင်တစည်းနယ်လိုက်လံပြစ်ခတ်ခဲ့တာဖြစ်ပြီးပြည်သူနှုံးအားထိခိုက်ဒဏ်ရာရှိခဲ့သလိုရေနံတယ်ရင်းစုနယ်လမ်းဒရားတွေလည်းပျက်စီးခဲ့ရတယ်လို့သိရှိရပါတယ်။ဒါ့အပြင်ကပ်မလိုမျိုး6006တင်ကားတယင်းကောင်နေတက်လာတယ်။ MN35 တက်ခါရဟရင်တစည်းကလည်းအေဂျန်တာရွာအင်းလရွာနဲ့မြတ်နှစ်ရွာတွေအနီးမှာနိုင်ဝက်နီပါဆက်လက်နဲ့တွေနယ်ပြစ်ခတ်တကတ်ခဲ့ပြီး ညနေ၄နာရီကျော်မှာထပ်မံပြီးပြတ်ကက်ခဲ့လို့ Infinity Group ကတောင်းအောင်ရှိသူတို့ကပြပြပါပါတယ်ရှင်။အခုနောက်ဆုံးတင်ဆက်ပေးကျင်တဲ့တဲ့ပုဂ္ဂိုလ်ကတော့ AI Evidence ပသိမ်မြို့အခြေစက်အနောက်တောင်တိုင်းစည်တနာကြုံကတက်ကြည်စီ22ဟာအလင်းဝင်ရောက်လာရတယ်လို့ပသိမ်မြို့နယ်ပြည်သူအုပ်ချုပ်ရေးဘက်ကဒတင်းထုတ်ပြန်ထားပါရတယ်။အနောက်တောင်တိုင်းစည်တနာကြုံစစ်လက်နယ်ပစ္စည်းတက်ခွဲစက်နှက်ခ441က တကြကြီးစေရာပသိမ်မြွနဲ့ပြိတုကာွယ်အဖွဲစီကိုချိတ်ဆက်ပြီးအခုလိုအလင်းဝင်ရောက်လာတာဖြစ်တယ်လို့လည်းသိရှိရပါဗါဒတကြကြီးတို့မြွနယ်ပကပ္ဖတာဝန်ခံရဲဘော်ကိုစစ်ကဂုံပြူစုဝင်၅သိန်းတက်ကိုတွားရောက်ပြရခဲ့ပြီးစီရီယံနဲ့တက်ဆိုင်တဲ့ကိစ္စရက်တွေလိုအပ်တဲ့အရာတွေဆောင်ရပေးခဲ့လို့လည်းသိရှိရပါဗါဒကြံစစ်ကောင်စီတက်ဖက်ဝင်နေတဲ့ရဲတက်ဖက်ဝင်တွေကိုလည်းပြိတုရင်ဝင်ခူလုံချဖို့အတွက်အထူးတိုက်တွန်းလိုတယ်လို့မြွနယ်ပကပ္ဖတရင်ပြန်ချရဲအဖွဲကတရင်ထုတ်ပြန်ထားပါတယ်ရှင့် ဟုတ်ကဲ့ပါရှင်။ဒါကတော့ညောင်ကုံခစ်တဲ့ရဲ့မနေ့ကထဲတိုင်းတွေကိုတင်ဆက်ပြရပါ။ကြည့်ကြည့်ပြရတော့ကြည့်ကြထမရှင်၊ကြွမများပါ။